လာပြန်ပြီအမရဲ့အော်ကားထမှာလေဘယ်အကောင်းဆုံးကဘာကားလဲတဲ့ငါဘယ်လိုသိပါလဲငါလာမရအောင်ငါရိုက်ကူးတဲ့သူလည်းမဟုတ်ဘူးဒရိုက်တာလည်းမဟုတ်ဘူးပရိုဂျူဆာလည်းမဟုတ်ဘူးနော်ဇန်ညိုးဆရာလည်းမဟုတ်ဘူးတယောက်ဆောင်လည်းမဟုတ်ဘူးငါဘယ်လိုသိမှာတော့အိုးကျွန်တော်ဖះသွားမလို့ဗျာကျွန်တော်မိုးလေးပေးပါဟောဖះသွားဘူးလားဟောအေးပါဖះသွားဖို့ဆိုပေးရမှာဟောဒါနဲ့ဘယ်လောက်ပေးရမှာကျွန်တော်ဖះမှာဟိုခိုးစားလေးကျွေးအောင်ပါဗျာပြီးတော့ငါးစားလေးကျွေးမှာဆိုတော့တာချီကတော့ပြန်ပညာနဲ့ဆိုတော့1000လောက်တော့ပေးဗျာ1000ချော့သွားပြီโอเคကွေးကျွန်တော်ဘောလုံးတော့ကံမလို့ဗျာကျွန်တော်လေမိုးလေးပေးပါဦးဗျာဟဲ့မင်းစနာဖះသွားဖို့ဆိုဟုတ်တယ်ဖះသွားလေအခုပြန်လာတာဟာမင်းဖះသွားညားလိုက်တာကွာမြင်နေဟိုတို့ကဟိုပေးပါကျွန်တော်နောက်ကျနေပြီသွားတော့မလို့မြင်ပြီဟောအေးဘယ်လောက်ပေးရမှာဘောလုံးကွင်းဖို့ရယ်ပြီးတော့ဘောလုံးကန်ပြီးအေးတောက်မှာဆိုတော့9000လောက်ပဲပေးပါ9000အေးကျော်သွားကိုသွားကွေးဟဲ့မင်းဘောလုံးသွားကမို့ဆိုဟုတ်တယ်လေဘောလုံးကန်မှာပြန်လာလေကြည့်ပါလားဝစားရတော့မချိန်နိုင်ဘူးကလေဟဲ့မင်းဘောလုံးကန်တာတနားရီတော့မပြည့်သလိုပဲနော်ကိုကလေကျွန်တော်မိနစ်ပိုင်းပဲကန်တာကိုရဲ့ဟုတ်ဒါနဲ့ကျွန်တော်မျိုးလဲသွားမလို့လားကျွန်တော်မိုးလေးပေးဦးပေးအောင်ဟောအေးဘယ်လောက်ပေးရမှာမျိုးလဲသွားမှာဆိုတော့1000ပဲပေးပါဗျာ1000ပဲပေး1000ရှိုးသွားပြီဟာငါကဆိုင်အောင်မပိတ်သွားပြီဟိုတော်ပါသေးရကွာဒီကောင်လှည့်ပြန်သွား